Hello, amiga. Bao nhiêu mà giải chạy này anh em chưa lấy vào đấy cho nó rất cao hiểm mà cho nó đi bao bị mà gà đó phụ show cũng ăn sao để tôi biểu đệ entry level cái này rất cố à tôi mình là fashion được biểu đệ liam bắt chọn tôi bao bị tòa mà phía bạn liam bắt sửa gà và lẽ liam bắt sửa gà cho nó rất ăn mặc gần khu vực phụ đồ ăn mặc gần lẽ sửa cho nó bông này cố bắt bóng phía đấy tao muốn lấy lúa để xây bài một vé tôi biểu vô đó mà lúa đã hai lúa phía đấy phía đấy khá dài ကျွန်တော် user 2ကို တိုင်းရိုက် အသုံးပြုပြီးတော့ ဖြတ်တာတဲ့ဆိုင် layer mask ခံပြီးတော့ ဖြတ်တာကကျွန်တော်လည်း ပို့ပြီးတော့ အဆင်ပြေပါတယ် ပို့ပြီးလဲ အချိန်ကုန် တတ်တာလေးပါတယ် Okay layer mask ဆိုတာက ဘာလဲ ဆိုတာကို ချက် ကြည့်လိုက်ရအောင် ဒီမှာ ဓာတ်ပုံ တစ်ခုရှိမယ် ဒီ ဓာတ်ပုံမှာ mask အုပ်လာတာရှိတယ် ဒါက final result ပါနော် ဟုတ်တာလေယာဒါ final result ပါဒီမှာဒီဘက်မှာလေယာမှာဆိုလို့ရှိရင်ရှင်းရှင်းလင်းလင်းမြင်ရပါပါဒီမှာတပုတ်ရှိမယ်ပြီးရင်ဒီမှာလေယာမှာအောက်လာတာပါနောက်ဆိုရင်ဒီမဲနေတဲ့အပိုင်းက hide လာတဲ့အပိုင်းပါဖြူနေတဲ့အပိုင်းမြင်ရတဲ့အပိုင်းပါဒီဖြူတဲ့အပိုင်းကဒီမှာပါเนาะဒီမှာကွက်ပြီးတော့ပြထားတယ်အဲ့ဒါကကျွန်တော်တို့ final result ပါเนาะအကယ်၍ကွာဒီမှာကွာလိုချင်တဲ့အမဲတွေပြန်လိုချင်တဲ့အမဲနေရာတွေပြန်လိုချင်တဲ့ဆိုလို့ရှိရင်ပြန်ပြီးတော့ဖော်လို့လည်းရပါတယ်ပြန်ပါတော့ဒီမှာ design channel ဆိုပြီးကျွန်တော်ကဒီမှာ stroke နဲ့ပဲဆွဲရတယ်ဒီမှာလူပုံရှိတယ်ဒီ design ကိုဒီမှာ design channel ဆိုရစာကိုဒီလူပုံရဲ့အနောက်ကိုရောက်ချင်တယ်အဲ့တော့ဘယ်လိုအောင်လဲဆိုတော့ဒီမှာကလူပုံလေးရပါဒီမှာကအပေါ်ကစာပါဒီစာကိုလူပုံရဲ့အနောက်ရောက်ချင်တာဖြစ်တဲ့အတွက်စာကိုလေယာမတ်စလို့ရပါမယ်ဆက်လို့တော့ပြီးရင်အောက်မှာဒီမှာဆော့ဝိုင်း icon လေးတွေ့ပါလားဒီမှာအဲ့လေယာမတ်ဆိုတာကိုပြပါတယ်အဲ့ဒါကိုတစ်နှိပ်လိုက်ပါနှိပ်ရလို့ရှိရင်ဒီစာလေယာဘေးမှာဖြူခွက်လေးပေါ်လာတယ်ဒီကောင်ကိုဖြတ်ချင်ကျွန်တော်အမဲနဲ့ဖြတ်မှရမယ်နော်အဲ့ဒါဆို brush ကိုယူလိုက်ပါ Okay brush အင်းဒီမှာ handles ကိုအဆုံးထိတင်လိုက်ဒီ brush size ကိုလည်းကြည့်မယ် size လည်းကြည့်မယ် okay ရပြီဆိုတော့အဲ့ဆိုရင်ဒီမှာမျက်နှာပေါ်မှာရှိတဲ့မလိုချင်တဲ့အပိုင်းကိုဖျက်ရမှာကျွန်တော်ဒီမှာအဖြူဖျက်နေတယ်ဆိုရင်ဒီမှာ brush မှာအမဲပြောင်းပေးပါဒီကောင်လေးနှိမ့်လိုက်ရင်အမဲဖြစ်သွားပြီ။ပြီးရင် light ဖြတ်ပါ။ opacity ကို 100% flow ကို 100% ပါ။ပြီးရင်ညနာပုံမှာရှိတဲ့ဟာတွေကို light ဖြတ်လိုက်ပါနော好比啊，所以咱们都不容易熬嘛。你话咱现在做啥个要多啊？比，后面咱们都待遇要多么加的？比如加的来说咯，第一批出的伢那个棉片来棉袜嘞，布袜嘞，那个变靠近的所以，把基本那个钱呢，把地方来个，打那么几万的烟出来，啊，为了我来说咯，起码 plus 嘛。အမဲနဲ့ဖြူပြောင်းလိုက်ပါဒီမှာဆက်လက်နေပြန်ခေါ် brush size ကတော့လူဆုံးချိန်ကြီးပါเนาะမဲပြန်ပြောင်းအဲ့ဒါဖြူနဲ့မဲပြောင်းတာကဘယ်လိုကြည့်လဲဆိုတော့ဒီဘက်ဆံမှာကြည့်ရပါလေဒီဘက်ဆံမှာကဲဒီဘက်ဆံတော့အမဲမဲနဲ့အပိုင်းတွေကကျွန်တော်ဖြတ်လာတဲ့ပိုင်းတွေပါဖြူတဲ့ပိုင်းတွေကကြံခဲ့တဲ့ပိုင်းပါအကျဉ်းဆိုရမှာစာကြံခဲ့တဲ့ပိုင်းပေါ့မဲတဲ့ပိုင်းကဖြစ်လိုက်လို့လူပုံကလူပုံမရှိတော့တဲ့နေရာတွေကအဲ့ဒါမဲတဲ့ပိုင်းပါเนาะအဲ့ဒီတော့စာကိုပြန်ခေါ်ခြင်းလဲဆိုရင်အဖြူရှင်းရမယ်ဒီမှာဖြူပြောင်းလို့ရမယ် brush မှာဖြူပြောင်းလို့ရမယ်ဒီဖြတ်ခြင်းလဲဆိုရင်တော့ brush မှာအမဲပြောင်းလို့ရအောင်ဟုတ်တော့တသက်ရည်လေးရပါပြီโอเคဟုတ်ပြီအစာကိုအကုန်ပြန်လိုချင်တယ်ဖြတ်လာမကြိုက်ဘူးဆိုရင်
လေယာမှာဒီလေယာမတ်ကနေရာမှာ right click နှိပ်ပါ right click နှိပ်ပြီးတော့ JS Airways ဆိုနှိပ်ကြည့်ပါအကုန်လုံးပြန်ပေါ်ပါတယ်နော်အဲ့တော့ဖြတ်ရှင်လို့ရှိရင်လည်း right click နှိပ် delete လေယာမတ်ဆိုတာကိုဖြတ်လို့ရပါတယ်အခါကျရင်ဘာမှမရှိတော့ပါဘူးနော်လေယာမတ်ကလုံးပြတ်သွားပါပြီဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဆင်ပြေမယ်ထင်ပါတယ်အဲဒါဆိုပင်လေပုံပေါ့နော်ဒီမှာလမ်းပုံရှိတယ်ပင်လေပုံရှိတယ်ကျွန်တော်တို့ကဒီပင်လေမရှိသေးဘောတော့ရေးတွေကိုဒီလမ်းနေရာမှာစားထိုးခြင်းလာအဲ့တော့ဘာလုပ်မလဲဆိုတော့ဒီကောက်ကိုလေယာမတ်ပေးလိုက်မယ်ဒီမှာဖြူနေလဲဆိုရင်ကျွန်တော် brush မှာအမဲပြောင်းပေးပါပြီးဒီကောက်ကို opacity နည်းနည်းလျှော့လိုက်အောင်အဲ့လမ်းတွေရောင်မင်းအောင်လို့နော်လျှော့လိုက်တကယ်၍ဒီလိုဘောတော့ brush တော့ဒါလိုဖြတ်ပါတော့ဒီလိုဖြတ်တာကဖြတ်လို့ရတယ်ဒါပေမဲ့အဲ့လိုမျိုးဖြတ်ကြတယ်ကျွန်တော်လိုအပ်တဲ့ဘိုင်းကိုပဲအသုံးပြနေဆိုရင်လေယာမနှိပ်လိုက်ပါပြီးရင်ဒီနေရာကိုတောင်းထိုင်နေဒီလေယာမနေရာကိုနှိပ်ပါပြီးရင် control i နှိပ်လိုက်ပါအဲ့ဆိုဒီနေရာအကုန်လုံးမဲသွားပြီဘာမှမမြင်ရတော့မဲသွားပြီဆိုရင်ကျွန်တော် brush ကိုဖြူလိုက်ပါပြီးရင်ဟန်ညာကိုကျွန်တော်ရှော့လိုက်ဒါကိုလိုချင်တာကဒီလမ်း area ပဲလိုချင်တာပါတော့အဲ့ဆိုရင်ဒီလမ်း area ကိုပဲ brush နဲ့ပုတ်ပါကျွန်တော်တော့အချိန်မရှိသေးတော့ပြရလိုက်မယ်နော်အဲ့ဆိုလမ်းကရေးဖြစ်သွားပြီဒီကောင်းကိုကြတော့ကျွန်တော် invert layer မလို့ခေါ်တယ်ပြောမှန်သုံးတာပါတော့ခုနကကြတော့ low end နေရာကိုပဲမဖြတ်ဘူးမ low end နေရာကိုဖြတ်တယ်ဒါကြောင့် low end နေရာကိုဖြတ်ပြီးတော့ထားခဲ့တယ်ဘလို့ပဲလုံးရေလုံးခဲ့ဒီ layer မှာတန်ကြည့်လိုက်ရင်အဖြူနဲ့အမဲနှစ်မျိုးပဲရှိပါတယ်။ဒီအဖြူနဲ့အမဲမှာဘူးဆိုရင်အဖြူကမြင်နေရတဲ့ပိုင်းပါ။အမဲကတော့ခိုက်တာတဲ့ပိုင်းပါ။ဒီပုံမှာဒီအမဲခက်လိုက်မယ်။ပြီးရင်ကျွန်တော် inverse လုပ်မယ်။ control i ဆိုလို့ရှိရင် inverse လုပ်ပြီးဒီမှာအမဲဖြစ်သွားပြီ။ပုံမပေါ်တော့ဘူး။ပုံမှာကျွန်တော်တို့ gradient ကိုယူလိုက်မယ်။ gradient ဒီရမှာဒီရတော့ဒီအောက်ကနေအပေါ်ပေါ်ဒီလိုမျိုးဆွဲတင်လိုက်အောက်အဲ့မှာသူ gradient ပုံမူတည်ပြီးတော့အပေါ်ကပင်လေပုံကဒီမှာထင်းတာနေဝါဝါပဲเนาะဒီမှာရေဆိုတော့ဝင်သွားတယ်ဒီအပေါ်ကနေဒီလိုဆွဲမယ် okay ဒီမှာရတယ် okay ဒီဘက်ဆံမှာ okay ဒါကဘယ်နေရာမှာသုံးလဲသုံးဝင်လဲဆိုတော့เนาะကျွန်တော်တို့ overlay တွေပါလေးလုပ်တဲ့ချိန် line overlay ပါလို့လုပ်ချိန်အဆင်ပြေတယ်ဒီပါလဲသူကတော့အဆင်ပြေတော့ဗောနော်အဲ့ဒါဆိုရင်ပင်လယ်တော့ကလမ်းတော့ဖြစ်သွားပြီဒါကတော့ gradient သူကိုအသုံးပြုပြီးတော့လုပ်တာဗောနော်ဒါဆိုရင်ကျွန်တော်တို့ဒီမှာ mark q2 ကိုယူလိုက်မယ်ပြီးရင်ဒီနေရာမှာဆောက်ဝိုင်းဆွဲလိုက်မယ်ရှစ်ကိုဖိဆွဲလာမှာပဲဆောက်ဝိုင်းတကြရမှာတော့တချို့ version မှာကြတော့ရှစ်ကိုဖိစားမလို့ဒီတိုင်းလည်းအဆင်ပြေတယ်ဆောက်ဝိုင်းပုံဆွဲပြီးရင်ကျွန်တော်လိုချင်တဲ့ဒီပုံကထောက်ပြီးလေယာမနှိပ်လိုက်လို့ရှိရင်လည်းဒါလေယာမဖြစ်သွားပြီခုနကတော့ကြတော့ brush နဲ့ဖြတ်တယ် inverse လုပ်ပြီး brush နဲ့ထပ်ဖြတ်တယ်ဒါကြတော့ mark q2 ဝဲသုံးပြီးတော့လေယာမလုပ်တယ်ဒါကြတော့ဆော့ဝိုင်းပုံကြည့်ရရတယ်ပေါ့နော်ကို brand လည်းကြတော့အဲ့တော့တိကျချင်မှတိကျတယ်နောက်ပုံတစ်ခုမှလည်းဒီတိုင်းပဲရှစ်ကိုဖိထားပြီးတော့ဆက်မယ်ဒီလေယာမနှိပ်လိုက်ပါ Okay ဒီမှာလည်းဆော့ဝိုင်းပုံရပါပြီဟုတ်ပြီနောက်ပုံရပြီဒါပေမဲ့ဒီပုံကပုံမှကြည့်လို့ရှိရင်အနောက်ကောင်မလေယာအနည်းငယ်မြင်ရတယ်ကျွန်တော်ကကောင်မနှစ်ယောက်လုံးထင်းထင်းလင်းလင်းမြင်ချင်တယ်ဆိုရင်ဒီပုံနဲ့လေယာမကြားမှာ joint လေးရှိရမြင်ပါပါလင့်လေးပေါ့အဲ့လင့်လေးကိုနှိပ်လိုက်ဒီပုံကိုထောက်လိုက်ပြီးရွှေ့ကြည့်ပါဟုတ်ပြီအော်နှစ်ယောက်လုံးထည့်နေမြင်သွားပြီအေးလေးကိုပြန်နှိပ်လိုက်ပါပြန်ရွှေ့ကြည့်ပါဟုတ်ပြီနော်အဲဒီလေးကိုနှိပ်ကြလို့ရှိရင်လေယာမတ်ကပုံရောကရွှေ့နေပါပဲအဲလင်းကိုဖြုတ်သားမှသာအထည်ကပုံကိုလိုသလိုရွှေ့လို့ရမှာဖြစ်ပါတယ်သူ့ဘောနဲ့ရွှေ့လို့ရတာမဟုတ်ပဲねဒီမှာလင်းဖြုတ်တာလို့ရှိရင်နောက်ကလေယာမတ်က
ကိုလည်းရွှေ့လို့ရပါတယ်ဒါဆိုလေယာမတ်ကိုကျွန်တော်ရွှေ့ပေးနေတာပါဒါဆိုဒီနားဆိုဒီနားပဲရပါတယ်တယောက်တည်းပဲလို့ရှင်တယ်ဒီလိုလည်းရပါတယ်အေးလေယာမတ်ခုမှကျွန်တော်တို့အကြီးသေးလို့ရပါတည်ရယ်မကွန်ထရိုးတီကိုနှိပ်လိုက်ပါနှိပ်လို့ရှိရင်ဒီမှာကျွန်တော်ကတော့လေယာမတ်ကိုပဲဒုသလိုရွှေ့ပြီးတော့အကြီးသေးပြောင်းလို့ရပါသေးတယ်အဲ့လိုလေယာမတ်ပဲလားဟုတ်ပါဘူးရှေ့ပေါ်လိုက်တိုင်းပါပဲရှေ့ပေါ်ဒီမှာလည်းရွှေ့လို့ရတယ်ဒါပေမဲ့ဒီအရှိကိုဒီယာမတ်အရှိကဒီပုံလေးကိုတော့ထောက်ပေးရမှာနော်ဒါလေးကိုကိုရိုတီနေပြီးတော့ဒီမှာဇိုးလို့ရွှေ့လို့ရတယ်အေးလေးချိန်တိုင်းတော့လေအားလုံးလို့မြင်ပါတခုလုံးပဲသေးရင်လည်းတခုလုံးသေးသွားမယ်ကြီးရင်လည်းခုလုံးကြီးသွားမယ်ရွှေ့လည်းအကုန်လိုက်ပြပါမယ်အဲ့ဒါဆိုလေးတော့ပြချစ်တာပဲနော်ဘာလို့ဆိုတော့ဒီမှာဒါတနေရာရွှေ့မယ်ဆိုလို့ရှိရင်အထင်းရပဲရွေ့နေမယ်ဒီမှာဒီမှာထောက်ရမ်းပြီးရင်လည်းအပြင်ရပဲရွေ့နေမယ်အဲ့ဆိုအစင်စင်ပြည့်ဘူးငယ်လိုအမှတ်သာလင်းဖြုတ်ပြီးတော့အသုံးပြုနိုင်ပါလေအလင်းနဲ့ချိန်တာပါဒီမှာဆိုလို့ရှိရင်ဒီကောင်ဆိုကြည့်မကောင်တော့ကျွန်တော် stroke ထည့်ကြည့်မယ် stroke ထည့်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ stroke ထည့်ကြည့်လိုက်မယ်အာမှာ stroke ပေါ့နော်ဒါ inside ဖြစ်နေတယ် outside outside ကအဖြူထည့်နိုင်မယ် okay အခုထည့်လိုက်တဲ့ stroke ကဘယ်မှာဝင်သွားလဲပေါ့နော်ကိုယ်ရေးပုံမှန်လားဒါမှမဟုတ်လို့ရှိရင်ဒီလေယာမတ်မှာလာပေါ့အဲဒါပြင်းဖြုတ်ပြီးတော့ရွှေ့ကြည့်ဒါဆိုပုံရွေးလို့ရှိရင်ဒီကောင်ကလည်းလိုက်ရွေးတယ်เนาะဒီလိုဘေးကစတုတ်ကလည်းလိုက်ရွေးတယ်ပုံကအောက်ရောက်ဝိုင်းသလားဟိုကဆုံဝိုင်းတော့ပဲကျွန်တော်လည်းအကယ်ကျွန်တော်မဟုတ်ဘူးဆုံဝိုင်းမှာပဲထားခြင်းတယ်ဒီပုံရွေးလို့ရှိရင်လိုက်မရွေးခြင်းဘူးဆိုလို့ရှိရင်ဘက်ကနှိပ်ဒီမှာ blending option မှာ transparency ရှိတ်လေယာမှာအမှန်ကြီးဖြုတ်ပေးလိုက်ပါအဲ့လိုဆိုရင်ကျွန်တော်လေယာမတ်ထားတဲ့အတိုင်းပဲဆော့ဝိုင်းကြံခဲ့မယ်အကယ်ဒီကောင်ကိုအမှန်ရစ်ပြရလို့ရှိရင်ပုံရောလေယာမတ်ရောနှစ်ခုလုံးကဝင်နေတဲ့အတွက်ပုံရွေ့ရင်လည်းလိုက်ရွေ့ပါလေအကယ်မဟုတ်ဘူးလေယာမတ်မှာလို့ရှင်ဘူးပုံပါပဲလို့ရှင်တယ်ဆိုရင်ဒီမှာလေယာမတ် high effect ကိုအမှန်ရစ်ချရလိုက် okay အဲ့ဆိုရင်ပုံပါပဲသွားပြီးတော့ဒီ stroke ကတက်ရောက်ပါလေနော်ပုံပါပဲပါတယ်ဖျက်လေယာမတ်ဆိုမပါပါဘူးโอเคအဲ့ဆိုရင်လေယာမတ်ရှောင်းတည်ပြီးထင်ပါတယ်ဒီဗီဒီယိုကဒီလောက်ပါပဲအဆုံးသတ်ပေးလို့ကျေးဇူးတင်ပါတယ်အပန်ပြုဆိုရင်ကျွန်တော်ဒီ page ကို like လုပ်ခဲ့ပေးပါကျွန်တော် YouTube မှာလည်း channel ရှိပါတယ် subscribe လုပ်ပါလို့တောင်းဆိုချင်ပါတယ်